မင်္ဂလာပါကျွန်တော်ဒီနေ့သင်ခန်းစာမှာတော့ Windows repair တောင်းတဲ့အခါမှာ Windows repair လုပ်တဲ့နည်းကိုပြောပြမှာဖြစ်ပါတယ်ခါလေးကြရင် laptop တွေ desktop တွေက Windows error တွေတက်တယ်ပေါ့နော် Windows error တက်တယ်ဆိုတော့ Windows မတက်တော့ဘူးဆိုတော့ပြတဲ့အခါမှာကျွန်တော်ဒီမှာ automatic repair တို့ပြီးလို့ရှိရင်ဒီ Windows တွေက file ကမစုံတော့ဘူးလို့ error မျိုးတွေတက်တယ်ပေါ့နော်ခါလေးကြရင်လည်းလုံးဝဘာမှမပြောဘဲနဲ့ဒီ restart ပဲကြာနေတာမျိုးကြီးဖြစ်တတ်တယ်ဒီလိုခါမျိုးကြာရင်ကျွန်တော်ဘယ်လို repair လုပ်မလဲဆိုတာကိုပြောပြချင်တာဖြစ်ပါတယ်နော်ဒီလိုပုံစံမျိုးလေးတွေတော့ပြပါတယ် screen မှာဒီမှာ automatic repair PC didn't not start correctly ဒီလိုပုံစံမျိုးပြတယ်ခါလေးကြာရင်လည်းအလားတူပုံစံမျိုးပြတယ်ဒါပေမဲ့ပုံစံတွေကတော့တစ်ခုနဲ့တစ်ခုမတူပါဘူး repair ဒါပေမဲ့ repair နဲ့ဖြည့်ရှင်းလို့ကောင်းသွားတယ်ဆိုလို့ရှိရင်လည်းကျွန်တော် Windows တင်ရမလို့တော့ဘူးเนาะဒါပေမဲ့အဲ့လိုမှကျွန်တော် repair လုပ်ပြီးလို့မှ software တွေကလည်း installation လုပ်လို့မရဘူးတခြား error တွေကလည်းတောက်လျှောက်တက်နေရဆိုလို့ရှိရင်တော့ repair လုပ်ဖို့ကအလွယ်ဆုံးနည်းလမ်းလေးဖြစ်ပါတယ်เนาะဒီနည်းလမ်းလေးနဲ့ကျွန်တော် Windows repair လုပ်တဲ့နည်းကိုပြပြပေးမှာဖြစ်ပါတယ်ရင်ဆုံးကျွန်တော် memory stick ကို boost လုပ်ပါเนาะ memory stick ကို Windows file boost လုပ်လိုက်ပါရိုး Windows တင်တဲ့ stick လောက်ရမှာပဲဖြစ်ပါတယ်အတူတူပါပဲဒါကတော့ကျွန်တော်ပြောပြမနေတော့ပါဘူးဒီသင်ခန်းစာအထိရောက်နေပြီဆိုလို့ရှိရင် Windows လည်းကောင်းကောင်းတင်တတ်နေပြီလို့ထင်ပါတယ် memory stick မှာ boost လုပ်တာတော့မခက်ခဲတော့ပါဘူးเนาะဒါကြောင့် memory stick ကို boost လုပ်လိုက်ပါလုပ်ပြီးတော့ကျွန်တော်ဒီ laptop လေးကို restart ချလိုက်ပါမယ် laptop မှာကျွန်တော် memory stick ကိုထိုးလိုက်ပါ memory stick လေးပါ memory stick ကိုထိုးလိုက်ပါเนาะဒါဆိုရင်ကျွန်တော် memory stick တက်လာပြီဒီဆက်ကို reboot ချလိုက်ပါမယ် restart ချမယ်เนาะ reset ချပြီးတော့ကျွန်တော်ကဒီမှာတော့ one time boot နဲ့ပဲသွားလိုက်မယ် F12 ဖြစ်ဖြစ်နှိပ်ထားလိုက်မယ်เนาะတချို့ကကျွန်တော်တချို့ laptop တွေ desktop တွေကတော့ boot order လေးပြန်ရွေးပေးပါဒီဟာတွေမသိသေးဘူးဆိုလို့ရှိရင်ရှေ့ lesson တွေမှာသေချာပြန်ကြည့်ပါเนาะဒါအရင်မခက်တော့ပါဘူးပြီးခဲ့တဲ့ lesson တွေထဲမှာကျွန်တော် Windows ဘယ်လိုတင်ရတယ်တို့ boot order ဘယ်လိုလုပ်ရတယ်ပြီးရင် boot stick ဘယ်လိုလုပ်ရတယ်ဆိုတာအကုန်ရှင်းပြခဲ့ပြီးသားဖြစ်ပါတယ်เนาะဒီမှာကျွန်တော်ကအောက်က UEFI file တန်ဒီ stick နာမည်လေးပေါ့နော်ဒီနာမည်လေးကိုကျွန်တော်ရွေးမယ်ရွေးပြီးတော့ enter လေးနှိပ်လိုက်ပါမယ် memory stick နဲ့ Windows တက်တယ်ပေါ့ဗျာနော် memory stick ကို boost တက်လိုက်တယ်boost တက်လိုက်ပြီဆိုတာနဲ့ memory stick ထဲကိုသူကအရင်ဆုံး login ဝင်မယ်ဒါကတော့ထုံးစံအတိုင်းပဲ Windows တင်လည်းဒီပုံစံအတိုင်းပဲသွားရတယ်ဒါပေမဲ့ Windows တင်တဲ့အခါမှာကျွန်တော်စချင်းမြင်ရတယ်ဆိုရင် language ရွေးပြီးတော့next နှိပ်တယ်ဒီနေရာလေးမှာကျွန်တော် install now နှိပ်ရတယ်ဒီနေရာလေးမှာ꿰သွားမှာเนาะဒါကတော့ကျွန်တော်မြင်နေကြပုံစံတိုင်းပဲ Windows စတင်နေဆိုလို့ရှိရင် language ရွေးရတယ်ဒီနေရာကတော့မပြောင်းလဲဘူး next ကိုပဲနှိပ်ပါတယ်ဒီကဒီမှာလောက်အောင်မှာကကျွန်တော်ဒီမှာ install now မနှိပ်တော့ဘဲနဲ့ repair your computer ဆိုတာလေးကိုနှိပ်မှာဖြစ်ပါတယ်ဒါဆိုလို့ရှိရင်သူကဒီကျွန်တော် repair လုပ်မယ်ဆိုလို့ရှိရင်ဘာတွေသုံးမှာလဲဆိုပြီးဒီမှာလာပြတယ်use a device ဆိုတာကျွန်တော်ဒီ memory stick ကိုသုံးပြီးတော့ repair လုပ်မယ်လို့ပြောတာဒါကြောင့်ကျွန်တော်ဒါလေးကိုရင်နှိပ်ကြည့်မယ် use a device ဒီမှာဆိုလို့ရှိရင်ကျွန်တော်ရဲ့ memory stick ကိုပေါ်ပြီးသားCD DVD ဆိုလို့ရှိရင်လည်း CD DVD ပေါ်နေမှာတစ်ခုပဲပေါ်နေမှာပေါ့နော်နှစ်ခုလုံး setting လဲထိုးထားတယ် CD DVD လဲထည့်ထားတယ်ဆိုနှစ်ခုပေါ်မှာပေါ့နော်ဒါဆိုကျွန်တော်ဒီ device ကလေးကိုရွေးပေးမယ်ဒီ device မှာ Windows file ရှိနေတာဖြစ်တယ်ဒီကောင်လေးရွေးပေးလိုက်ရင်သူကအဲ့ဒီဟာနေလိုအပ်တဲ့ file လေးကို copy လုပ်သွားလိမ့်မယ်ခဏလေးစောင့်ကြည့်ရပါမယ်ဒါဆိုခုနအနေဟာပဲပြန်ရောက်သွားเนาะဒါဆိုရင်ကျွန်တော် next ကိုနှိပ်မယ် repair တွေကိုပြန်ဝင်လိုက်မယ်ဒီ setting ကတော့တိတ်တော့မထူးကြပါဘူးအကယ်၍ကျွန်တော်ဒီတိုင်းမတက်နိုင်တော့လို့ဒီတစ်ခါတလေကြာရင် repair now ဆိုပြီးနှိပ်ရင်လည်းဒီထဲကိုရောက်တာပဲအဲ့ကြမှာသူ memory stick DVD ဒီလိုရွေးခိုင်းတဲ့သဘောပေါ့နော်ဒါ Windows တက်ညမှာဒါလေးထပ်ပေါ်လာတာဆိုတော့ဒါလေးကိုတစ်ချက်စမ်းကြည့်ရပါဒီကောင်မလုပ်ဘူးဆိုလို့ရှိရင်တော့အောက်က troubleshoot ထဲဝင်ပါတယ် troubleshoot မှာကျွန်တော်အများကြီးရှိတယ်ဒါလေးကိုတစ်ချက်ပြောပြပါမယ်ပထမတစ်ခုက setup repair ကတော့အခုလုံးမဲ့ဟာပေါ့နော်ဒီ command prompt ကကြတော့နည်းနည်းရှုပ်ထွေးတယ်ဒါကြီးကို command prompt လောက်ထိဝင်ပြီးပြင်းနေရပြီဆိုရင်တော့တိတ်ပြီးတော့မလုပ်စေချင်တော့ဘူး Windows ပဲပြန်တင်တာကောင်းတယ်နော် system resource ကတော့ကျွန်တော်ရှင်းပြခဲ့ဘူးတယ် system resource သင်ခန်းစာမှာ create resource point လုပ်ခဲ့တယ်လုပ်ပြီးတော့ system resource တွေကနေကျွန်တော်တို့ဘယ်နေ့ဘယ် date က create လုပ်ထားတဲ့အတိုင်းလေးပြန်သွားခဲ့မယ်ဆိုလို့ရှိရင်အဲ့ဒီနေ့က installation လုပ်ထားတဲ့ file နောက်ဆုံး file အထိသူက system file နေထားမယ်ပြီးတော့ကျွန်တော်က file နေတော့လုံးဝပြန်မှာမဟုတ်ဘူးပေါ့နော်
image recovery ကလည်းကျွန်တော်ဒီမှာ specific image file နဲ့လောက်တာကျွန်တော်အဓိကသုံးတာကဒီနှစ်ခုပဲအဓိကသုံးလို့ရမယ်ဒီကောင်ကကြတော့လည်းဘာလဲဆိုတော့ update ဒီခါလေးကျရင်သူကဗျာ update မှာကျွန်တော် error တက်သွားတယ်ဆိုလို့ရှိရင်လည်းဒီ uninstall update ထဲကဝင်ပြီးတော့ကျွန်တော်update လုပ်လိုက်တဲ့ file ကို uninstall လုပ်ပြီးတော့ပြန်တက်တဲ့သဘောပေါ့နော်ဒါကတော့ Windows update မှာ error ပါမှလောက်ရတာပေါ့အတုံးတိုင်းတော့ဒီကောင်ကိုတိတ်မတုံးအကြိမ်ကြုံလာခဲ့ဆိုတော့ဘာမှမခက်ဘူး uninstall update ကိုနှိပ်လိုက်ရင်ဒီအရင်တော့က Windows update version ကိုသူက uninstall လုပ်သွားမှာနော်ဒီမှာကျွန်တော်အရင်ဆုံးပြမှာက setup repair နဲ့ပြပါမယ်ဒီမှာဆိုလို့ရှိရင် fix problem နဲ့ that keep Windows from loading တက်နေရနေဒီ error တက်တဲ့ error ကိုကျွန်တော် fix လုပ်ပေးမယ်လို့သူကပြပြီးသားဒါကြောင့်ကျွန်တော်ကဒီမှာ fix problem that keep Windows from loading setup repair ဒီကောင်လေးကိုရွေးပြပါမယ်ရွေးပြီးတော့ target operating system ကိုကကျွန်တော် Windows 10မှာသုံးတာဆိုတော့ Windows 10မှာဘာမှရွေးစရာမရှိဘူးဒီကောင်လေးကိုပဲ select ပေးလိုက်မယ်ပြီးပြန်တဲ့သူက Windows စတက်တော့လို့ပဲ diagonalizing PC ဘာညာတာကတရားတွေတက်အောင်မှာဒါလေးတွေပြီးအောင်ဆောင်ပေးပြီးလို့ပြန်တက်သွားရဆိုလို့ရှိရင်ကျွန်တော်က Windows ကိုတင်ကြမလို့ပဲနဲ့ repair လုပ်တာနဲ့တယ်အဆင်ပြေသွားတယ်မနော်ဒါကြောင့်ဒီကောင်လေးကိုခဏစောင့်ကြည့်ရမယ်သူကတက်နေတဲ့ Windows ပေါ်မှာမူတည်ပြီးတော့ error တွေပါမှာပေါ့နော်ဒီမှာဆိုလို့ရှိရင် set repair လုပ်လို့မရဘူးလို့ပြရတယ်နော်ဒါကတော့ဘာဖြစ်လို့ဆိုတော့ကျွန်တော် Windows error ဒီ Windows က error မရှိဘူးတက်ပြီးတိုင်းဖြစ်နေတဲ့အတွက်သူကလာပြတာနော် repair လုပ်လို့မရဘူးလို့ပြတာနောက်ထပ်တစ်ခုကျွန်တော်စမ်းကြည့်အောင် advanced option ထဲမှာ troubleshoot ရဲသွားပြီးတော့ uninstall update ဒီမှာဆိုလို့ရှိရင် uninstall update မှာကျွန်တော်နှစ်မျိုးရှိတယ်တဲ့ latest quality update နဲ့ latest feature update ဒါကတော့ Windows ရဲ့ကျွန်တော် Windows update ပေးတဲ့အပေါ်မှာမူတည်ပြီးတော့ကျွန်တော် uninstall လုပ်ရပါမှာတစ်ခါလေကြာလို့ရှိရင်ပထမသုံးနေတာတော့အကောင် Windows က update တောင်းလို့ကျွန်တော် reset ချလိုက်တဲ့ခါမှာပြန်မတက်ခဲ့ဘူးဆိုလို့ရှိရင်တော့ဒီနှစ်ခုတွေကတစ်ခုရွေးပြီးတော့ကျွန်တော်က uninstall လုပ်ပါမယ်နော်ဒီမှာကျွန်တော်အောက်ကအပေါ်ဆုံးတစ်ခုကိုရွေးကြည့်လိုက်မယ် Windows 10မှာနော်ဘာမှရွေးရမရှိဘူးဒီဟာတစ်ခုပဲရှိရပြီးတော့ဘာမှနှိပ်စရာမလိုဘူး uninstall quality update သူပေးတဲ့အတိုင်းလေးပဲလိုက်လုပ်ရုံပါနော်ဒီမှာဆိုလို့ရှိရင်ကြာကျွန်တော်လုံးဝ update မရှိဘူးလို့ပြတာဘာဖြစ်လို့လဲဆိုတော့ကျွန်တော် Windows က update လည်းလုပ်မထားသေးဘူးเนาะ update လုပ်ထားဆိုလို့ရှိရင်တော့နားလေးမှာ uninstall update ကိုရွေးလိုက်တာနဲ့ uninstall လုပ်ပြီးတော့ Windows တစ်ချက်ပြန်တက်ကြည့်ပါတက်သွားတယ်ဆိုလို့ရှိရင်အဆင်ပြေပါတယ်เนาะဒါကတော့ကိုကသိထားရမယ် Windows update ဖြစ်ပြီးကမှ reset ကြွားလားဆိုတာကိုသိရမယ်ဒါမှကျွန်တော်ဒီ uninstall update နဲ့သွားလို့ရအောင်เนาะအောက်ကတစ်ခုကလည်းဒီတိုင်းပဲဘာမှမခက်ဘူးတစင်ချင်းနေပဲဝင်ပြီးတော့ uninstall feature update ဒါလေးတွေပဲနှိပ်ပြီးရမယ်เนาะအကယ်များ update ရှိတယ်ဆိုလို့ရှိရင်တော့သူကWindows တက်သွားမှာပေါ့နော် uninstall လုပ်ပြီးတော့ Windows တက်မတက်ကြည့်ရမှာပေါ့ System Resource ကတော့ရင်းနှီးခဲ့ပြီးသားပါဒီမှာ Windows တက်အောင်ရွေးပြီးတော့ကျွန်တော် System Resource date ရှိရဆိုလို့ရှိရင် System Resource သင်ခန်းစာတွေအတိုင်းဒီမှာ date လိုက်ပေါ်လာတယ်အဲ့ဒါလေးကိုကျွန်တော်ကဘယ်နေ့ဘယ် date မှာ test လုပ်ထားတဲ့ဟာလေးကိုရွေးပြီးတော့ next နှိပ်လိုက်မယ်ဆိုလို့ရှိရင်အဲ့ဒီ update ကကျွန်တော် installation လုပ်ထားတဲ့အတိုင်းလေးပြန်ဖြစ်သွားမယ်ကျန်တဲ့ software တွေကတော့ပျောက်သွားမှာဖြစ်ပါတယ်user file တွေကတော့မပြောက်ပါဘူးဒါပေမဲ့ software တွေပြောက်ပါမယ်အားကြောင့်ကျွန်တော်က before software installation လို့ after software installation လို့ဒီလိုနာမည်တွေပေးခဲ့တယ်เนาะဒါကို system resource သင်ခန်းစာမှာတက်တက်ရှင်းပြခဲ့ပြီးသားဖြစ်ပါတယ်နောက်ဆုံးအဆင့်လုံးဝ Windows က repair ခေါ်လို့လည်းမရဘူး automatic repair နဲ့လည်းနှိပ်မရဘူးခုနလို uninstall Windows feature လည်းနှိပ်မရဘူးဆိုရင်တော့ဒီကောင်သုံးမှာဒါဆိုလို့ရှိရင် Windows ပြန်တင်စရာမလိုတော့တဲ့အခြေအနေနဲ့တက်ရင်လည်းတက်သွားနိုင်ပါတယ်เนาะအဲ့လိုမှမဟုတ်တော့ဘူး Windows ကလည်းကျွန်တော် software တွေဘာပဲ installation လုပ်လို့လည်းမရတော့ဘူးဘာ file မှလည်းဖွင့်မရတော့ဘူးဆိုရင်တော့ပြန်တင်တာအကောင်းဆုံးပါเนาะမှာဆိုရင် restore လုပ်တာ finish ပြသွားပြီဒါဆိုလို့ရှိရင်ကျွန်တော် restart ကိုနှိပ်လိုက်တာနဲ့သူက Windows ပြန်တက်မတက်ကြည့်လို့ရတယ်နော် Windows ပြန်တက်သွားပြီဆိုလို့ရှိရင်လည်းကိုကခုနသတ်မှတ်ထားတဲ့နာမည်နဲ့ဆိုလို့ရှိရင်တော့ဘယ် application ကကျွန်တော်နောက်ဆုံး installation လုပ်ခဲ့ရလဲပေါ့နော်အဲ့ဒီမတိုင်ခင်မှာ create resource ပိုင်းလုပ်ခဲ့ရဆိုလို့ရှိရင်အဲ့ဒီဟာမတိုင်ခင်ကအထိရမှာပေါ့နော်နောက်ပိုင်း installation လုပ်ခဲ့တဲ့ software တွေကတော့ပြတ်သွားမှာဖြစ်ပါတယ်ဒီကတော့ကျွန်တော် description လေးမှာနာမည်ကောင်းကောင်းပေးခဲ့မယ်ဆိုလို့ရှိရင်ဒီ restore လုပ်တာကပို့ပြီးတော့အဆင်ပြေပါတယ်ဒါဆိုရင်ကျွန်တော်ဒီ repair သင်ခန်းစာမှာသင်ခဲ့ရတာ automatic repair ရှိမယ် install update ရှိမယ်
ပြီးရင်ကျွန်တော်ဒီ system resource ရှိမယ်ဒီသုံးခုကကောင်းကောင်းသုံးလို့ရပါတယ်အကယ်၍ Windows မတက်တဲ့ဘူးဆိုလို့ရှိရင်ဒီလိုမျိုးလေးအရင်စမ်းကြည့်နော်ဒီမှာဆိုလို့ရှိရင် resource point ကကျွန်တော်ပြန်ပြီးတော့ဘယ်နေ့ date ကိုရောက်သွားလဲဆိုတော့6လပိုင်း3ရက်နေ့က8နာရီเนาะ8နာရီ date ကိုရောက်သွားတာအဲ့ဒီ date မှာရှိခဲ့တဲ့ file တွေအကုန်လုံးကို restore လုပ်သွားတယ် user file တွေရောမပါဘူးเนาะ software file တွေ Windows setting တွေကိုပြန်ပြောင်းသွားတာဖြစ်ပါတယ်ဒီနည်းလေးနဲ့ကျွန်တော် Windows မတက်ခဲ့ရင် repair စမ်းကြည့်လို့ရပါတယ်เนาะအဲဆိုရင် Windows repair အကြောင်းနားလည်လောက်ပြီးထင်ပါတယ်